အားလုံးပဲမင်္ဂလာပါ Twinkle နည်းပညာ YouTube channel နဲ့ Facebook page ကနေပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကွာနဲ့လှဲလို့ရတဲ့စကူခေါင်းလုပ်တဲ့ပုံစံလေးကိုကျွန်တော်ဒီနေ့မျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးကိုစလိုက်ရအောင်ဟုတ်ကဲ့ပါအခုမြင်တွေ့ရတဲ့အရာကဒါကတော့ကျွန်တော်အသုံးပြုတဲ့ဟာဖြစ်တယ်ဗောနော်ဒီကောင်ကအရစ်တွေကပြုံးနေပြီလှုပ်လို့ဘာမှဒီသုံးလို့မရတော့ဗောနော်အထက်ကစကူရစ်လေးရကျွန်တော်ဒီတန်တုံးလေးကိုလှုပ်မှာဖြစ်ပါတယ်ဒါတော့ကျွန်တော်သူနဲ့အသုံးပြုမဲ့အသွားဗောနော်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ကတော့အသေးစိတ်တော့အရင်တော့ဒါမပြောပြတော့ဘူး။ဘာကြောင့်လဲဆိုရှင်ဗီဒီယိုကတော်တော်လေးရှည်သွားမှာမို့လို့ပေါ့နော်။အဲဒါကြောင့်ကျွန်တော်အဓိကလိုအပ်ချက်လေးတွေကိုပဲကျွန်တော်ပြောပြမှာဖြစ်ပါတယ်။လုပ်ပုံလုပ်နည်းကတော့တော်တော်များဒီတွင်ခုံနဲ့အလုပ်လုပ်တဲ့ border တွေဆရာသမားတွေကတော့ဒါတီးပြီးသားဖြစ်ပါတယ်ကြော်သွားလို့ရတယ်ပေါ့နော်။အခုမှစပြီးလေ့လာညီကိုမောင်နှမတွေအနေနဲ့ကတော့ဒါသစင်ပြီးသစင်ကျွန်တော်တည်သမျှအရာလေးတွေကိုမျှဝေပေးနေတာပဲဖြစ်ပါတယ်ခင်ဗျာနော်ဒီနားကနေကျွန်တော်လိုအပ်တဲ့လောက်ကိုဘယ်လောက်ဖြတ်မလဲဆိုတာကိုအမြဲတမ်းဘယ်လောက် mm ဖြတ်မယ်ဆိုတာအဲ့ဒီနေရာနဲ့လှည့်ရတာဖြစ်ပါတယ်ကျွန်တော်ကတော့ဒီ shape ကကျွန်တော်သူ့ရဲ့ simple အတိုင်းဆိုလို့ရှိရင်30.5 လောက်ရှိရပါတော့အဲ့ဒါလေးကိုကျွန်တော်အဲ့ simple ရဲ့ OD အတိုင်းကိုကျွန်တော်ဖြတ်ပေးတာဖြစ်ပါတယ်ညနေပြင်လေးတွေကိုလည်းကျွန်တော်ညီအောင်ညှိပေးမယ်โอเคအဲ့ဆိုရှင်ကျွန်တော်ညနေပြင်ညီသွားပြီဆိုရှင်တော့ကျွန်တော်ဒီမှာ simple ကိုကြည့်ရပါတော့ဒီမှာ simple မှာသူ့ရဲ့အရှည်ကကြတော့ဒါ 16mm လောက်ရှိရပါတော့နည်းနည်းဝါးနေ sorry ပါเนาะဒီမှာသူ့ရဲ့ဒီကောင်ကြတော့ 24mm ရှိပါတယ်เนาะဒါဒုတိယအဆင့်ပေါ့เนาะပြီးလို့ရှိရင်သူရဲ့ဒီအရှည်ကကြတော့ဘယ်လောက်ရှိမလဲဆိုရင်ဒီမှာ 10mm ရှိပါတယ်เนาะကျွန်တော်အဲ့ဒီပုံစံမျိုးလေးအတိုင်းကိုကျွန်တော်ဒီနေ့လုပ်ပြမှာဖြစ်ပါတယ်ဟုတ်ပြီဒီမှာကျွန်တော်တို့ 10mm ကိုအရင်အမှတ်ယူမယ်ပေါ့เนาะပြီးလို့ရှိရင်အဲ့ဒီ T ကိုကျွန်တော်တို့24mm ပေါ့နော်ကျွန်တော်တို့ဖြတ်ပေးမှာဖြစ်ပါတယ်မန်နဲ့ပြောလို့ရှင်ဒီ school လောက်တာကကျွန်တော်တခါမှမလုပ်ဘူးเนาะတခါမှမလုပ်ဘူးဒါပေမဲ့ကျွန်တော်တကယ်ကျွန်တော်အသုံးပြုတဲ့ဟာကပြတ်သွားရင်မကောင်းတော့တဲ့အတွက်ကြောင့်ကျွန်တော်ဒါကိုလုံးပြရင်းနေပေါ့เนาะကျွန်တော်အတွက်တကယ်လိုအပ်လို့ကျွန်တော်လှုပ်လိုက်တာဖြစ်ပါတယ်အဲ့ဒါကိုလှုပ်ရင်းနဲ့ကျွန်တော်ဘော်ဒါတွေကိုဆရာသမားတွေကိုလည်းဒါတဆင့်ပြန်ပြီးမျှဝေပေးတာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီဆင်းလေးရပါပြီဆိုလို့ရှိရင်ကျွန်တော်ဒီမှာသူ့ရဲ့ပုံစံလေးတက်ကျွန်တော်ဒီဆောင်းလေးပေါ့နော်ဒီအဆောင်လေးကျွန်တော်လုပ်ပေးမှာဖြစ်ပါတယ်နော်သူပုံစံအတိုင်းပေါ့နော်
ရင်ဦးဆုံးကျွန်တော်တို့အဲ့ဒီအဆောင်လေးကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာသူ့အသွားကိုသူ့ရဲ့ဒီအဆောင်တိုင်းလေးကျွန်တော်လှည့်ပြီးတော့မှချိန်ပေးမှာဖြစ်ပါတယ်အဲ့လိုပုံစံမျိုးလေးပေါ့နော်ကျွန်တော်အတတ်နိုင်ဆုံးပေါ့နော်အရင်တော့အညီတော့မရဘူးဒါပေမဲ့အနီးဆက်ဆုံးဖြစ်အောင်ကျွန်တော်ညှိပြီးတော့မှဒါလုပ်ပြမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့ဆိုရင်ကျွန်တော်เนาะဒီမှာဒီပုံစံလေးရပါပြီပေါ့နော်โอเคအဲ့ဆိုရင်ဒီမှာကျွန်တော်ဖြတ်ဆက်နဲ့လိုတလောက်ဖြတ်လိုက်ပါတယ်ဖြတ်ပြီးလို့ရှိရင်ကျွန်တော်ဒီပုံစံမျိုးလေးလုပ်ရမှာဖြစ်ပါတယ်အဲ့လိုမျိုးမလုပ်ခင်ကျွန်တော်တို့အရင်ဦးဆုံးကျွန်တော်ဒီကောင်လေးကိုအပေါက်ဖောက်လိုက်မယ်နော်အပေါက်အကျန်းအရင်ဖောက်လိုက်မယ်စကူရစ်ကိုကြတော့ဒီနောက်ပိုင်းမှာကျွန်တော်တို့လုပ်မှာဖြစ်ပါတယ်အခုဒီကောင်လေးကိုနည်းနည်းလေးအပေါက်ဖောက်မယ်အပေါက်ဖောက်ပြီးသွားလို့ရှိရင်ဒီမျက်နှာပြင်လေးတွေကိုကျွန်တော်နည်းနည်းညှိရမှာဖြစ်ပါတယ်ဒီအပေါက်လေးကိုဖောက်တဲ့ခါကျတော့ဒါအသွားအသေးနဲ့ပေါ့နော်အသွားအသေးနဲ့အရင်ဦးဆုံးဖောက်ပြီးမှသစင်ချင်းပေါ့နော်နည်းနည်းသူ့ထက်ကြီးတဲ့ဟာလေးနဲ့ထပ်ဖောက်အဲ့လိုမျိုးသစင်ဒါကျွန်တော်လုပ်ရတာဖြစ်ပါတယ်နော်ဖြတ်စက်နဲ့ဖြတ်ထားတဲ့ဒီမျက်နှာပြင်တွေကမညီဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့မျက်နှာပြင်လေးတွေကိုညီအောင်ပြန်ညှိပေးရတာဖြစ်ပါတယ်ဒါမှလည်းအလုပ်လုပ်ရတာအဆင်ပြေမှာဖြစ်ပါတယ်เนาะโอเคအဲ့ဆိုရှင်ကျွန်တော်တို့ဖြတ်ပြီးသွားဆိုကျွန်တော်ဒီပုံစံမျိုးလေးပေါ့เนาะကျွန်တော်တို့ဒီခွာနဲ့လှည့်ဖို့အတွက်ကျွန်တော် down တွေကိုဒီတစ်ခါတော့ကျွန်တော်ဖြတ်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီကောင်ကကြတော့ကျွန်တော်ဆက်ဝမ်းချမ်းပေါ့เนาะဆက်ဝမ်းချမ်းဒီမှာ3မြရှိတယ်ပြီးလို့ရှင်ဒီကိမှာလည်း3မြတက်ဖြစ်နေဖို့လိုတယ်ပေါ့เนาะ3မြနှစ်ခုအရင်ဆုံးကျွန်တော်တို့ဒါကတော့ millimeter ပေါ့နော်ဒါ millimeter နဲ့ကျွန်တော်လုပ်မှာဖြစ်ပါတယ်အသွားကိုကျွန်တော်ဒီမှာ30 mm ထိချပြီးတော့မှကျွန်တော်ဒီက3မြကိုမှတ်ထားမယ်နော်ဒီကပြီးလို့ရှိရင်ဒီမှာအောက်မှာစကူလေးပါသေးရနော်အောက်မှာစကူလေးဖြုတ်အဲ့ဒါလေးကိုဖြုတ်ပြီးတော့မှကျွန်တော်တို့လှည့်ပေးရမှာဖြစ်ပါတယ်ဆက်ဝမ်းချမ်းလို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကောင်ရေးကိုလှည့်တဲ့အခါမှာဒီစကူဒေါင်းကဘယ်နှခုရှိလဲဆိုတာကိုနော်ကျွန်တော်ကြည့်ရမှာဖြစ်ပါတယ်အရင်ဆုံးဒီမှာကျွန်တော်3မြမှတ်ပြီးတော့မှဒီမှာ 0.5 ကိုအရင်ဆုံးဒါကျွန်တော်စမ်းကြည့်မယ်ပေါ့နော်ဆက်ဝမ်းချမ်းရဲ့တန်ဖိုးကနော်360 degree ရှိတယ်ဒေါင်းကအခုဒီစကူဒေါင်း6ခုရှိရယ်6ခုဆိုလို့ရှိရင်ကျွန်တော်တို့ကဆက်ဝမ်းချမ်း360 degree ကိုကျွန်တော်6နဲ့စားလိုက်မယ်ဆိုလို့ရှိရင်ဒေါင်းချင်းစီရဲ့တန်ဖိုးက60 degree ရှိပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဆက်ဝမ်းချမ်းကိုပေါ့နော်ဆက်ဝမ်းချမ်းလေးကိုဒီလှည့်တဲ့ဟာကို60 degree စီကျွန်တော်တို့လှည့်ပြီးတော့မှလုပ်ပေးရတာဖြစ်ပါတယ်နောက်ပိုင်းကျလို့ရှိရင်ဒီဆက်ဝမ်းချမ်းပုံစံမျိုးလေးနဲ့ပေါ့နော်အပေါက်တွေဖောက်တဲ့အခါမှာအိုးမှာအပေါက်10ပေါက်ဆိုလို့ရှိရင်ဘယ်လောက်ဒီဆက်ဝမ်းချမ်းနဲ့ဘယ်လောက်ဖောက်ကမလဲဆိုတဲ့ဟာလေးကိုကျွန်တော်ထပ်ပြီးတော့မျှော်ပေးမှာဖြစ်ပါတယ်နော်ဟုတ်ပြီဒီမှာကြည့်နော်ဒီမှာလည်းဒီဟာလေးနဲ့လှည့်ရတာဖြစ်ပါတယ်
အနည်းဆက်အတူရောက်သွားဆိုရှင်ကျွန်တော်ဒီမှာ3မြအမှတ်လေးတွေပါတယ်ဒီကနေ3မြအမှတ်လေးတွေကို offset defense ပေါ့နော်3မြနှစ်ခုပေါ့နော်ညီနေရမယ်ပြီးလို့ရှင်ဒီမှာ60 degree เนาะ60နဲ့3မြနဲ့ကိုတရက်ထားပြီးတော့မှနောက်တစ်ခုကိုထပ်ပြီးတော့မှနောက်တောင်းတောင်းကိုထပ်ပြီးတော့မှကျွန်တော်တို့ဒါဖြတ်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီမှာလိုအပ်တဲ့လောက်ပေါ့နော်ကျွန်တော်တို့အဲ့ရနဲ့ဘယ်လောက် mm ဖြတ်မလဲဆိုတော့ကိုဒါတော့ကိုလိုချင်တဲ့လောက်ပေါ့နော်ကိုလှုပ်တဲ့ပုံမှန်မို့တည်ပြီးတော့မှဒါလှဲလို့ရပါတယ်ဒီ screw လှုပ်တဲ့ဟာကဒါကျွန်တော်ရဲ့ပထမအဦးဆုံးလေးဖြစ်ပါတယ်သူရဲ့ symbol လေးကိုကြည့်ပြီးတော့မှပေါ့နော်ဒါလှုပ်တာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကကိုယ်ပိုင်လုပ်ငန်းမဟုတ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်လှုပ်ချင်တိုင်းလှုပ်လို့မရဘူးပေါ့နော်ဒါတခါကြလို့ရှိရင်အလုပ်ရှင်တွေကသူတို့ရဲ့အခြေအနေကိုဖြုံးတယ်တွေပါလေလက်ဒါကထင်ကောင်းထင်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကသူတို့ရဲ့ဒီတွေ့သွားမှာသူတို့ပြဿနာဖြစ်မှာကိုလည်းကျွန်တော်တို့ကနည်းနည်းလေးရှောင်ရတယ်ပေါ့ဗျာအဲ့ဒါကြောင့်ကိုယ့်ကိုအဆင်ပြေသလိုအချိန်ကိုလူပြီးတော့မှဒါကျွန်တော်ဗီဒီယိုလေးတွေကို record ယူပြီးတော့မှညီကိုပေါင်းနှမတွေကိုကျွန်တော်ဒါတစ်ဆင့်မျှော်ပေးချင်တာမျှော်ပေးတာပဲဖြစ်ပါတယ်ပေါ့နော်ဒီကဒါကျွန်တော်လှက်နေပဲပေါ့နော်လက်နေပဲဟောဖက်ဒီပဲဒါတော့ရွှေ့တာပဲဖြစ်ပါတယ်ဒါလှဲ့နေရပဲဖြစ်ပါတယ်เนาะဒီဟာလေးကအဓိကပါပဲပေါ့နော်ဒီဟာလေးနဲ့ပဲကျွန်တော်တို့တောင်းတွေကိုလိုသလောက်တွေကိုကျွန်တော်တို့လှည့်ပြီးတော့မှဒါလုပ်ပေးရတာပဲဖြစ်ပါတယ်ခင်ဗျာโอเคအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်ကြည့်မယ်ဒါကျွန်တော်ဖြတ်တဲ့ဟာเนาะဒါပြီးသွားပါပြီဒါတော့6ခုဖြစ်ပါတယ်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ12mm ပေါ့နော်12mm စကူကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အပေါက်ကိုလည်းကျွန်တော်တို့12mm စကူရစ်လုံးမှာဖြစ်တဲ့အတွက်ကြောင့်ဒါအရင်ဦးဆုံးသူ့ကိုစူးသွားအကျန်းကတော့သူ့ရဲ့ normal size က 10.2 ပေါ့နော် 10.2mm ရှိပါတယ်အဲ့ဒီစူးသွားအကျန်းနဲ့အရင်ဦးဆုံးကျွန်တော်တို့အပေါက်ဖောက်မယ်ပြီးမှကျွန်တော်တို့ဒီ12mm စကူအရစ်သွားနဲ့ဖောက်ရမှာဖြစ်ပါတယ်ပေါ့နော်ဒီမီလီမီရှင်အသုံးပြုတဲ့အားနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဗီဒီယိုလေးတွေမျှဝေပေးပြီးသားဖြစ်တယ်ပေါ့နော်တကယ်မီလီမီရှင်အသုံးပြုတဲ့အကြောင်းအရာတွေကိုသိချင်တဲ့ဆိုရှင်နဲ့ကျွန်တော် YouTube channel နဲ့ Facebook page မှာဝင်ရောက်ပြီးတော့မှလေ့လာလို့ရပါတယ်ဟုတ်ကဲ့ပါဒီမှာကြည့်ကြည့်နော်စကူရစ်လည်းပြီးသွားပြီတောင်းလေးတွေလည်းဒါလုတ်ပြီးသွားဆိုရှင်တော့ဒါနည်းနည်းလေးကျွန်တော်တို့ဒဇီးနဲ့ပေါ့နော်နည်းနည်းလေးတိုက်ပေးလိုက်ပါโอเคဒီမှာကြည့်ကျွန်တော်အသုံးပြုမဲ့စကူနဲ့သူ့ရဲ့အသွား12mmပေါ့နော်ဟုတ်ပြီအားဆိုရှင်ဒီမှာထည့်ကြည့်မယ်စိတ်ဝင်စားစရာအရန်ကောင်းတဲ့ဒါကျွန်တော်တို့တင်ခုန်နီးပြင်အားလေးတွေဖြစ်ပါတယ်ဒီမှာသူ့ simple အတိုင်းပေါ့နော်ကျွန်တော်ဒီမှာနည်းနည်းရှည်တယ်ပေါ့နော်ကျွန်တော်ဒီဖက်ဖင်ကိုနည်းနည်းထပ်ပြီးတော့မှဖြတ်ပေးအောင်မှာဖြစ်ပါတယ်ဒီကောင်ကိုတိုင်းအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်အရင်လဲဒီပါးစရာမလိုပေါ့နော်ဒီနောက်ဆုံးဖြတ်တဲ့ဟာကြတော့ကျွန်တော်တို့ 5mm လောက်ဒီထားလို့ရတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာအားဆိုရင်ဒီမှာကြည့်နော်ဒါဒီနေ့ကျွန်တော်လုပ်ထားတဲ့စကူခေါင်းပေါ့နော်ဂွားနဲ့လှည့်လို့ရရဖြစ်ပါတယ်ဒီမှာကြည့်ကျွန်တော်ဂွားနဲ့လှည့်ပြမယ်22ပေါ့နော်ဒီ22နဲ့ကျွန်တော်အသုံးပြုတဲ့စကူခေါင်းဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒါတော့ကျွန်တော်ဒီနေ့ညဝပြီးသွားတဲ့ဂွားနဲ့အသုံးပြုတဲ့စကူခေါင်းပေါ့နော်လှုပ်တဲ့ပုံစံလေးကိုကျွန်တော်ဒီနေ့မျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာ
ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေတွေတခုခုအကျိုးရှိရဆိုရှင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe တွေလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ Okay အဲ့ဆိုရင်နောက်နေ့ဗီဒီယိုမှာပြန်တွေ့မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ